ဒီခြေတံလုံးလုံးနဲ့စီရေးစနစ်တကျစုဖွဲ့ပြင်ဆင်ပြီးတော့အားလုံးချိန်သားကြိုက်မှာအင်းနဲ့အားနဲ့တစ်ချိန်နဲ့တစ်ပြိုင်တည်းပတ်ဝန်းတာအခုနေပြည်တော်မှာဖက်စစ်အုပ်စုတွေအချင်းချင်း blame ဆွဆွဲပစ်တင်ပုတ်ခတ်ရမ်းမှုရန်သူလိုတွေဖြစ်ကုန်ကြပြီလို့သိရပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေး channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရေးတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်ကြပါကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာပြကာဝေးဝင်းဌာနနဲ့မဟာမိတ်တော်တိုင်းသားတော်လိုင်းတပ်ဖွဲ့များရဲ့စနစ်ကျနပေးချပြည်ရတဲ့အောင်းဆက်ညင်တိုင်းမဟာဗျူဟာရှေ့ဆက်တည်းရဲ့ဤပွင့်နေအခုဆိုရင်ဤသာထင်ရှားစွာနိုင်ငံနေရအနှံ့မှာပေါ်ထွက်လာပြီဖြစ်ပါတယ်ကျွန်တော်တို့အားလုံးအားမလို့အားမရဖြစ်ခဲ့ကြတဲ့ကျွန်တော်တို့ရဲ့ညီနောင်မဟာမိတ်ရခိုင်တပ်တော်ဤခုတော့လွန်စွာချီးကျူးစရာဂုဏ်ယူစရာသူတို့ရဲ့စူးစီးကြစ်လက်ပူသိတဲ့စီးရင်နီးပညာသင်ကြားပေးလိုက်တဲ့ KIA အချင်းလွံ့မြောက်ရေးတက်မတော်အားလုံးတို့ရဲ့စီးရေးလုံခြုံရေးနိုင်ငံရေးရင့်ကျက်မှုအတ္တတရားတွေကတော့ကျွန်တော်တို့ထူးကိုဂုံယူလေးစားအကြွယ်ရဖြစ်ပါတယ်တို့ဘာဆိုဆော့ကရက်ကတည်မမှန်မှန်ခဲ့တာဘူးမဟုတ်မမှန်တယ်မတရားတာတွေတနိုင်ငံလုံးကိုပြည့်စည်ရင်ပြည့်စည်ပြီစီငါတို့ပြစုတစ်ဖွဲ့ကိုဂျိုးစီးပွားတာအဓိကဆိုတဲ့ရုံမာတော့အကျင့်ကြံနေနဲ့စပြီးတော့ဖောက်ပြန်ခဲ့တဲ့လူတွေမို့လို့အခုဆိုရင်နေပြည်တော်လုံးဝရောက်ရက်ခတ်ပြီးတပ်စခန်းချင်းချင်းကြားဆက်သွယ်မှုတွေပါပြတ်တောက်နေတယ်လို့ကြားသိရပါတယ်အဲ့တော့အခုဖြစ်ဒီကနေ့ဖြစ်ပေါ်လာတဲ့သတင်းကျွန်တော်ကြားသိရသလောက်တင်ပြရရင်ချင်းပြည်နယ်မှာနော် RIT တပ်စခန်းတွေတိုင်းခံလာရပြီမွန်ပြည်နယ်မှာ6နှစ်ခွာရဲစခန်းအထိတင်ခံလာရပြီ။ရခိုင်ပြည်နယ်မှာချင်းခါလီအပါအဝင်အရေးကြီးတဲ့ဒုံတပ်ဖွဲ့စခန်းတွေတင်ပတ်ခံလာရပြီ။ချမ်းမြောက်ကတော့အထွေထူးပြောစရာမလိုဘူး။ကောလုံပြွာဟုတ်။ယွာမှုအီမီထွန်စခန်းလုံးဝနော်။ကြာဆုံးလုံးဝပျက်စီးဆုံးရှုံးသွားပြီ။ကောလုံအပါအဝင်တရားကြီးတွေကိုလည်းမဟာမိတ်တပ်ဖွဲ့တွေကအွန်လိုင်းတလူလူလွှင့်ပြီးဖျက်ဆီးတင်ပတ်နေတဲ့မြင်ကွင်းတွေဟာကြသိန်းဝင်ကြီးထစရာဖြစ်နေပြီ။လူညူစာပဲဖက်စစ်ကြမ်းဖက်တပ်တွေကနေညီပေါင်းစုံနဲ့ဆွန့်ခွာထွက်ပြေးခြင်းနဲ့ရရှိစစ်တီတွေအများကြီးရောက်ရှိလာတယ်။ချိတ်ဆက်လာတယ်။တချို့ကလည်းဝင်တိုက်တဲ့အချိန်မှာလမ်းပြူထောင်လက်နက်ချအဖမ်းခံကြလို့ဖမ်းထားတဲ့စစ်တုံးပန်းအဖြစ်ဖမ်းထားရတယ်အများကြီးဖြစ်လာတယ်။ဒါကျွန်တော်တို့နိုင်ငံကို290ကြာအုပ်စီးရက်ဆက်ခဲ့တဲ့ဖက်စစ်အာဏာရှင်စနစ်ကြီးရဲ့နီကုံအဆုံးသက်အခြေအနေတွေဖြစ်တယ်။1962ခုနှစ်ကစတင်ခဲ့ပြီး62နှစ်အကြာဒီကာလသူတို့အတွက်တန်းကုံမိကုံးချုပ်မဲ့အချိန်ဖြစ်ပြီးကျွန်တော်တို့အားလုံးယုံကြည်လို့ရပြီဖြစ်တယ်။အဲ့တော့ကျွန်တော်တို့အပအဝင်တော်လန်သော PDF သူရဲကောင်းလေးတွေလက်ခပေါင်းခတ်ကြွေးကြော်နေတဲ့ဒီနှစ်မကုံခင်ရန်ကုန်မှာပြန့်ဆုံမယ်ဆိုတာ98ရာခိုင်နှုန်းထေချာသွားပြီဖြစ်တယ်။98နော်နေရာကိုင်းတော့ကတော့ယာတိတုနဲ့တဘာဝဘေးအခြေအနေနဲ့အထွေထွေတော့ကျွန်တော်ချမ်းအောင်ပေါ့သို့တော့ဒီနှစ်ရာကိုင်းတော့ကိုကျွန်တော်တို့အားလုံးညီညွတ်စူးစမ်းမှုဆမကားနဲ့ကြော်လွှားနိုင်နိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်အဲ့တော့ရန်ကုန်သူရန်ကုန်သားတွေအုပ်ဆက်သုံးစီတွေစတင်ပြီးတော့ကြက်တဲလာတယ်ဒါဖက်စစ်ဖက်ကရန်ကုန်ကိုဆွန့်ခွာထွက်မပြေးနိုင်အောင်လို့ကားတွေမှာအုံပြုမဲ့ဆက်သုံးစီတွေကိုကြိုတင်ထိန်းချုပ်လိုက်တာဖြစ်တယ်ရန်ကုန်ကိုမီးလောင်တိုက်သွင်းကောင်းသွင်းဖို့သူတို့စူးစမ်းနေတာဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့အားလုံးရန်ကုန်မန္တလေးမြို့ကြီးများအားလုံးအစင်းသစ်ပြင်မှာလိုအပ်လာရင်အသက်အိုးအိမ်စီးစိမ်ရင်းနိုင်တာရင်းဖို့ကျွန်တော်တို့လိုပါတယ်။ဒါမင်းရောကျွန်တော်တို့အကုန်ဆွတ်နိုင်တာအကုန်ဆွတ်ပြီးတော့ဝင်လုံနေတာကျွန်တော်တို့အသက်လိုလည်းရင်းဖို့အစင်းသစ်ရှိတယ်။နောင်လာလောင်သားကြီးသာကောင်းစားပါစေ။ကျွန်တော်တို့ဘာရင်းရရင်ဘာဆွတ်ရဆွတ်။ဘာလို့ဆိုတော့မြင့်မြတ်ဆုံးနှလုံးသားတွေကိုကျွန်တော်တို့အခုချိန်မှာအတူတူဝိုင်းဝန်းမွေးမြူသွားရင်နောင်လာလောင်သားအားလုံးဟာကျွန်တော်တို့အားလုံးစီနီယာရန်ရှိတဲ့တကြီးပိုင်းလူကြီးတွေရဲ့အမျက်မျက်ဆုံးနှလုံးသားကပေးရခဲ့တဲ့မေတ္တာတကူဆွမ်းမကားကြောင့်ဘီကင်းလူကြုံအီဂျန်နဲ့ဘွားတွေသူတို့ရကြံခဲ့မှာလေကျွန်တော်တို့ဒီချိန်မှာဒါအမျက်မျက်ဆုံးနှလုံးသားဆိုတာအရာရာဆွတ်လွတ်ပြီးတော့နော်အာဓမ္မဘေကိုဖြုတ်ဖြက်ဓမ္မတွေကိုတိဆောက်ဖို့ကျွန်တော်တို့ဘေလန်းကိုရှော့ရဘေလန်းကိုဖောက်ဖောက်အမျက်မျက်ဆုံးနှလုံးသားနဲ့အကောင်းဆုံးလို့ရများကိုအတူတူစူးစမ်းသွားမယ်ဆိုရင်ကျွန်တော်တို့မရနိုင်တဲ့အရာမရှိပါဘူး
အခုဆိုတနိုင်ငံလုံးကအောင်မြင်လာတဲ့အောင်ပွဲအသီးပွင့်တွေကြောင့်အကြခင်မှာနေပြည်တော်တခွင်မိခိုးလုံးကြီးတွေထလာမလားအချင်းချင်းချလာမလားအခုဖြစ်ပေါ်နေတဲ့ဒီဖက်စစ်အကြမ်းဖက်တိုက်တွေရဲ့ဗျူဟာဂုံးတွေတမဌာနချုပ်တွေကသူတို့ရိတ်ခါဟိုခဲရန်တူလောင်တဲ့ယုံကြီးတွေအလိုလိုထပေါက်ကွဲတာနေမင်းကြီးအရန်ပူလို့မဟုတ်ပါဘူးဖက်စစ်တပ်ထဲမှာရှိနေတဲ့စစ်တီတပ်သားတွေရဲ့ရင်နှင်းကအပူတွေကြောင့်ဖြစ်ပါတယ်အုပ်ချုပ်ခေါင်းဆောင်တွေစစ်ခေါင်းဆောင်တွေဖောက်ပြန်မှားယွင်းလာတယ်သူတို့သိတယ်သူတို့တွေကလည်းရဲဆက်ဆက်ဖိနေအုပ်ချုပ်ထားပြီးတော့ခိုင်းတာမလို့တတ်ပြစ်မယ်ဆိုတော့သူတို့သိတယ်အဲ့တော့ဒီလက်နက်တွေဒီရန်တိုက်တွေဒီဒုံးပြန်တွေဒီဟာတွေဟာပြည်သူကိုတတ်ဖို့သာပဲဖြစ်တယ်ဆိုတာသိလာတဲ့နောက်ဒီလက်နက်တွေကိုအသုံးချခွင့်မရအောင်ဖက်စစ်အကြမ်းဖက်တပ်ထဲကပဲပြည်သူစစ်သားစိတ်ဓာတ်ပြည်သူကိုကာကွယ်ဆောက်ရှောက်ဖို့အတိတရားရှိတဲ့လက်နက်တိုက်တာဝန်ခံတွေကပဲဒီရန်တိုက်တွေကိုတစ်ခုပြီးတစ်ခုချိန်သားကိုက်ဖောက်ခွဲလာတာဖြစ်တယ်အဲ့ဖက်စစ်မရောလိုင်းနိုင်ငံခြားဥပဒေလည်းမရှိဘူးလေရင်ပြန်နှောက်မှုစီလည်းအကန့်အသတ်ဖြစ်နေမကြခင်တစည်းပြီးတစည်းပြက်ကြတော့သူရဲ့စူတာတီးဆိုတဲ့ရုရှားလို့လေရင်တွေဆိုတာနိုင်ပေါင်း6000 9000 လောက်ပြန်တန်းပြီးရင် तू ကလုံးဝတန်ဝယ်တယ်ကြီးဝယ်တယ်ဆိုတော့ model အဟောင်းဆိုင်ချီပို့ရမယ်ဟာတွေဖြစ်တယ်အခုတောက်လျှောက်နေစဉ်ပြန်တန်းလာတာနိုင်နိုင်ကြီးကိုတော့မယ်မကြခင်အစ်စ်လက်ထပ်မဝင်နိုင်ဘူးနိုင်ငံခြားငွေလည်းမရှိဘူးအချင်းချင်းလူရရအောင်လဲသူတို့ဖမ်းထားတဲ့ဗိုလ်ချုပ်ကြီးတွေကလည်းများပြီတယောက်ပြီးတယောက်ပတ်ဖမ်းနေတဲ့အတွက်အချင်းချင်းနဲ့ယုံကြည်မှုလည်းမရှိဘူးစီလုံးမှုလည်းမရှိဘူးညှင်းညွတ်မှုလည်းမရှိဘူးစနစ်ကြတဲ့မာပြောလည်းမချမှတ်နိုင်ဘူးအဲ့တော့အစစအဆုံဆုံးပျက်စီးခြင်းအဖုံဖုံနဲ့မင်းအွန်လိုင်းအတွက်ဆုံခုံလားကြိုခွင်လားမကြခင်မန္တနာလာမလားသိကြနေပြီချိန်မှာဖက်စစ်အကြမ်းဖက်နောက်လိုက်တွေကျွန်တော်တငယ်ချင်းတွေပေါ့ဗျာသူသဖြင့်တော့ကျွန်တော်ညီလေးတွေပေါ့ဗျာယွာမှုတတ်မှတ်မှုတွေကျွန်တော်တို့ကြောင်းမှာအတူတူတင် जा ခဲ့ကြတဲ့လူတွေနောက်တစ်ခေတ်အောင်စစ်တီဆိုခုမအောင်မင်းနဲ့ပွဲတိုင်းရှုံးနေတဲ့ဖက်စစ်မင်းအွန်လိုင်းခေါင်းဆောင်မှုနောက်မှာဆက်လိုက်ပြီးတော့မိမိတို့မိသားစုကိုမိမိရဲ့ဘဝကိုမိမိရဲ့ဂုဏ်သိက္ခာကိုမိမိရဲ့အသက်ကိုမိမိခံတာရောဆုံးရှုံးဖို့အထီးကိုမကြီးရဆန်သွားမလားခုချိန်မှာကျွန်တော်တို့လို့နော်အမှန်တရားအတွက်ကျွန်တော်တို့ကဲ့သို့တော်လိုင်းရေးမှာပါဝင်ဆွမ်းဆောင်နေတဲ့လူတွေနဲ့ချိတ်ဆက်ပြီးတော့အသက်ရှင်ခွင့်ဘဝလုံးကျုံခွင့်ဂုဏ်သိက္ခာကဲဆဲခွင့်ဖက်စစ်လုပ်ရက်တွေကိုပြန်လည်ဖော်ထုတ်ပြီးတော့အမှားကိုမြင်အမှန်ကိုပြင်ဆင်ခွင့်ရှိနေစေအချိန်မှာပြည်သူနဲ့ပူးပေါင်းပြီးတော့နိုင်ငံတော်အသက်ဒီဆောက်မဲ့အနာဂတ်မှာပါဝင်ပူးပေါင်းထမ်းဆွဲဖို့ဆုံးဖြတ်မလားချိန်တွေတအားတအားနည်းလာတယ်ကျွန်တော်ပြီးခဲ့တဲ့ရက်ကပြောပါတယ်တန်ရင်မှုတယောက်ကျွန်တော်ဆက်သွယ်လာတယ်ကျွန်တော်အားချင်းလိုက်ချစ်တယ်ကျွန်တော်ဆက်သွယ်ပြီးတဲ့အချိန်မှာအားချင်းလိုက်ချစ်တဲ့အချိန်မှာအချိန်ကနာရီပိုင်းလောက်လေးခြားပါတယ်မမီလိုက်ရှာဘူးပြေးသွားရှာသူလက်နဲ့ချကျင်တယ်နောက်ဆုံးအချိန်ကျွန်တော်ပြောတယ်ဒါပေမဲ့အဲ့အချိန်မှာတော်လိုင်းတက်ဖွဲ့ drone တွေကတော့ရှောက်သူ့ကိုကျဲနေတဲ့အချိန်အဲ့ဒီအချိန်မတန်ခင်ကတည်းကသာကျွန်တော်ချိတ်ဆက်ထားရင်အခုကျွန်တော်တက်မတော့ဘယ်နေရာပါဘယ်အတွက်ဒီကျွန်တော်ဝိုင်းထားပါတယ်ကျွန်တော်တော့ဒီချိန်ဒီချိန်မှာလက်နဲ့ချဖို့အဆင်သင့်ရှိပါကျွန်တော်အကြောင်းကြားတိုင်းကျွန်တော်အားလုံးချိတ်ဆက်ပြီမတည်ဘူးပေါ့ဗျာပြီးတော့သူတည်သွားရှာတယ်ဘယ်တတ်နိုင်မလဲဒါတော့နောက်ဆုံးချိန်ကျမှချုံးပြီဆိုမှလက်နဲ့ချတာထက်အခုအမှန်မြင်ဖို့ခုချိန်ကလေးကချိတ်ဆက်ပြီးတော့တမလိုက်ပြွာလိုက်ကျွန်တော်တို့ပြောထားရင်မသေးဘူးပေါ့အားငါတို့ကတော့ယာရီနောက်ဆုံးအထိခံတိုက်မယ်ဆိုလဲသဘောပါပဲစစ်သားဆိုတော့တည်ရရမယ်ဟွန်းအဲ့ဒါလူမိုက်စကားအမှန်တရားအတွက်ပြည်သူအတွက်နော်ရဲဝံဖြောက်မှတ်တဲ့ဆွလွန်ဆွန်စားမှုနဲ့ပြည်သူအားလုံးအကျိုးစီးပွားကိုကာကွယ်ရင်းကြာဆုံးနာမှစစ်သားကောင်းဖြစ်တယ်ဖက်စစ်အာဏာရှင်လူတကာရဲ့ယုံပတ်နိုင်ငံတကာရဲ့ချီးတုပ်တမိုင်းကြောင်ကရာဇဝင်အဆက်ဆက်မှာချိုးရွားတဲ့ရာဇဝင်နဲ့တွင်ကြံခဲ့မဲ့လူမိုက်ဒီလူစုရဲ့ဦးဆောင်မှုနောက်မှာလောက်ပြီးတော့တည်ရဲတယ်လို့ပြောတာမင်းကိုမင်းလူမိုက်လို့ပြောနေတာပဲမင်းကိုမင်းရက်စက်ရိုင်းဆိုင်ကြမ်းကြုတ်တဲ့နှလုံးသားရှိသူလို့ကြွေးကြော်နေရတာဖြစ်တယ်လို့ဖက်စစ်ကြမ်းဖက်တက်တဲ့ကတည်ရဲတယ်ဆိုတဲ့လူတွေကိုကျွန်တော်ကအမှားစကားလေးပြောလိုက်ခြင်းအခု